တပြည့်စုံเนาะကျောင်းဆရာဒီဦးတန်းဟောကျွန်တော်တို့ကျောင်းရဲ့ပိတ်ကိုင်ရှင်ဆရာဒီဦးအောင်ဆရာလင်ကျောင်းရဲ့ပိတ်ကိုင်ရှင်ဆရာဆင်မောင်မြတ်အချစ်လာသွားတော့ကဲချက်တိုင်းလူကြီးမညာနဲ့တမွေအောင်မှာခလုံးနေကြရဲ့ကျွန်တော်တို့ရဲ့ချစ်လာသွားတော့ကျောင်းသားမြေကိုမောင်နှမညာအားလုံးကိုကျွန်တော်မှမေတ္တာရည်စင်လို့ငြိမ်းအေးချမ်းမြေ့ကြပါလေလို့ဥစွာနှကွန်သတ္တာလိုက်ပါတယ်ခင်ဗျာကျွန်တော်ကတော့ရွေစန့်ရဲ့ရွှေရောင်သမိုင်းကိုရွှေရောင်ခင်းလို့ဆက်လက်ရှာလာမယ်ဧကတတမဓမ္မမောင်အောင်မင်းဆက်ပဲဖြစ်ပါခင်ဗျာကျွန်တော်ကတော့ကြီးလက်များဒီမျိုးပြများကကိုရည်နေချင်းဆိုရယ်ကောင်းနေဆိုတော့အစို့ကိုအင်းနေကြတာပါမှာဖြစ်ပါခင်ဗျာကျွန်တော်တို့ရဲ့ကြီးလက်ဒီလာမျိုးကြီးပြာကြီးလာမထုံးကားပဲမဲ့တောမှမူတောရည်တောက်ပြီးကြီးတင်လာတဲ့ကျွန်တော်တို့ကတော့ကြီးလက်တော်ဒီလာအရဟာအလုံးကိုတန်မိုးထားရဲ့ရွှေညာမြေပဲဖြစ်ပါခင်ဗျာကျွန်တော်တို့ကမျိုးကြီးသားတွေကဂျွာရာတောရာတမုတ်ကြရပြဟုတ်ပါတယ်ကျွန်တော်တို့ကတောရာရွာရာတွေပါဂျိုးသားရဲ့တောရာနှုံးသားချင်းနေပြီးတွေးတားရင်းလို့ဖိမအောင်ဆိုဘယ်တော့မှဝင်မလဲဘူးပြကျွန်တော်ဥမာလေးနဲ့နှိုင်းရှင်ပြတင်ရဲ့ဂျူယိုရှိချင်းလေးပေါ့ဗျာကျွန်တော်တို့ရေလို့သွားရတာခါကြလို့ရှိရင်ဂျွာရာလူရာနေကမျိုးဝလူမေးလိုက်တယ်ဒီတန်းကိုဘယ်ဟာသွားရမလဲလို့မေးကြည့်လိုက်တယ်သူတို့ကနေတော့ခြေချင်းလုံးခြေချင်းလုံးအင်းအင်းအင်းတဲ့ဖြစ်နေကြရပြဒါနဲ့အဲ့ဒီလူကိုကျွန်တော်တို့ရွာကိုအလဲခေါ်ခြင်းနဲ့ဗျကျွန်တော်တို့ရွာကိုရလျားလို့ရအကြီးတော်လာအင်းကိုဘယ်လမ်းကသွားမလဲလို့မေးကြည့်လိုက်ပါသွားခြင်းနဲ့ညောင်ဘောနာရင်လည်းကိုအင်းနာငါကိုလိုက်ပို့လာမှာအဲ့လောက်ကိုကျွန်တော်လက်ကွင်းကြီးရိုင်းပင်းနေတာဗျာဟာဗျာကျွန်တော်တို့ရဲ့ကိစ္စလေးကမျိုးမဝယ်လို့မရရဲ့ရင်းနှီးစစ်မှန်တဲ့ကိစ္စရဲ့ကလေးပြောနေတာနောက်လက်ကိစ္စပစ္စည်းလေးကိုပြောကြခြင်းရဲ့ဒီမှာကျွန်တော်တို့ကဟင်းချက်တယ်။အမကိုိမ်မှာပဲဟင်းချက်တယ်။ခင်းချူလေးတစ်လုံးနှလုံးလောက်လုံးရဲ့အကြီးရေကျွန်တော်ခင်းချူလေးနှလုံးလောက်ပေးပါအောင်လို့ပြောလိုက်။အကြီးကနေပြောကျော်တိုင်းဆိုပြီးတော့ bonus အနေနဲ့ဟင်းကွက်ကလေးတံပါလာလိုက်တယ်။ဘယ်လောက်တောင်မိုက်လိုက်တယ်ကွာ။ဒီဒီကြီးကကလေးနဲ့စက်ပြီးတော့စိုက်ပျိုးရေးလေးပြောခြင်းပြည်။အကူလို့အမားတို့အားလုံးစားနေရဲ့ခမင်းထဲမှာခမင်းပေါ့နော်။အဲ့ခမင်းကိုဖရဲရလဲဆိုတော့တွားရပြီးတော့စမ်းစစ်ကြည့်လိုက်ပါ။ကျွန်တော်စံတပားအရာအဲ့စံတပားဘလူးဆိုက်ယူလိုက်တော့ပြီးတော့စမ်းစစ်ကြည့်လိုက်ပါကျွန်တော်ရဲ့တောတူတောင်သားလေယာဦးလေးကြီးရယ်ဆိုက်ယူတော့ပါခင်ဗျာကျွန်တော်ငငယ်ဟောင်းကတင်နေရတဲ့တင်ငန်းစာလေးရှိရလေဗျာကျေးဇူးရှင်တောင်တူလေဓမ္မဦးကြီးများတဲ့ကဲယူသားတို့ရေကျေးဇူးရှင်နဲ့ပြလို့လုံးလေကျွန်တော်ကဒီလိုသဏ္ဍာန်လေးစပြီးတော့အကဲစစ်မှန်တဲ့ဟာလေးလာတော့မယ်ကျွန်တော်တို့ကြီးရွာရဲ့မနက်ခင်းကိုအာဂီအိုးဆိုတဲ့ကြောက်တော်နယ်လေးနဲ့စတယ်လို့မျိုးကျွန်တော်တို့ရဲ့ကြီးလက်တဘောကအလားပါလေးကိုချစ်ပြိုလေးနဲ့ချစ်လူလေးလေးရဲ့ချစ်ကြိုက်ခါလေးနဲ့စတယ်နဲ့ဒါအစ်မန်လေးလေးကြားဟုတ်တယ်မလားကျွန်တော်တို့ကျွန်တော်တို့တချီလေးတဘောနဲ့စလိုက်တယ်ညနေနေနေခြေခက်ခြေလေးစင်လာပြီးရဲ့အဲ့ခြေလေးကစင်လာလောမတို့ရရေဝင်းလို့တိုင်းကိုလျှောက်လာအဲ့ချိန်မှာကလာလာလေးကြီးချစ်ဆုံးလေးဟေ့ချစ်ချွန်လဲစားကြအဲ့ဒါတင်းကျင်းပြတာမဟုတ်ဘူးနော်သူတို့ကချစ်ကြိုက်ကြည့်လေတာအဲချစ်ကြိုက်စရာဒီကဘာကြီးကိုအစာတို့ရပါရဲ့အဲ့ဒါလေးနဲ့စားပြီးတော့သူတို့ငငယ်ဦးကတင်ကြရမယ်ခွေရဲ့အရာလေးမဝဲဘူးမယ်ကူးတဲ့ဖက်ဆိုမိမကူးနေပုံမှာမกินအားလို့ထားရတဲ့အိယာအောင်မှာမင်းတော့ဖို့ကိုကဲမင်းမျိုးလေးတောတူမာလေးဘလောက်တောင်ချစ်တက်လိုက်ရဲ့ဖက်ရကိုတဲ့နေပူမာလည်းမกินဘူးမိမာလည်းမกินဘူးတဲ့သူ့ရဲ့အိရာအောင်မှာပဲသူ့ရဲ့အပူငွေလေးနဲ့လန့်စီတာအဲ့ဒါဘာလို့လဲဒီလားသူ့ရဲ့ချစ်သူကိုအပူငွေဟတ်မှာဆိုလို့ဟုတ်တယ်ဘလောက်တောင်ချစ်တက်လိုက်ရဲ့ဗျာပြိတ္တရှိလို့ကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့အဲ့လိုမျိုးဇလန်လေးနဲ့စားလိုက်တော့ဗျာသူတို့ကနေတော့သူတို့ကနေပြောကြရဲ့နော်ဒီတို့ကဘာလဲပေါ့အဲ့ညောလူရပြောညောလူရလာပြောနေတယ်ဆက်လိုက်တော့ကျနေကြောင်းအင်တင်ဝဲတောက်လို့ပြောညောနေမှာဘယ်လားရှင်မနေနဲ့ညောလူရပြပလေးတက်ကြရဲ့ကျွန်တော်တို့ကိုယ်တွေပဲသူတို့ရဲ့ပလေးတက်လာမှုန်နေရပဲချင်းလို့လဲနေရပဲညာဒီလိုမျိုးစစ်မှန်တဲ့ချစ်ချင်းတရားတွေစစ်မှန်တဲ့ရိုးရှင်းတဲ့တကယ်ချင်းကောင်းနေရှိညာကျွန်တော်တို့ညို့မှာနေထိုင်တာဘာလာပြောနေကျွန်တော်တို့ရွာမှာနေထိုင်တာအစရိယာမကတာလုံးကောင်းမွန်နေပြီရကျွာမလမ်းမကောင်းလို့သူကပြောမယ်ဆိုခင်းလိုက်လို့ရပါပဲဘာမှလာပြောမနေနဲ့အကုန်လုံးပြုကျင်လို့ရစစ်မှန်တဲ့တကယ်ချင်းစစ်မှန်တဲ့ရည်စားစစ်မှန်တဲ့ကောင်းတာရှိရင်ကျွန်တော်တို့ရွာမှာနေထိုင်ချင်အကောင်းဖို့တော့မယ်မဟုတ်ဘူးလားပြည့်ရဲ့ကြည့်ရလေဒီမှာလေဗျာကျွန်တော်ကလည်းဒါရက်ကျွန်မဆီပြောချင်ဒီရဲ့ဒီလိုမျိုးတွေရွာသားလေးကနှလုံးသားအကောင်းနေဆိုကျွန်တော်တို့မျိုးရေလို့နေမှာနှလုံးသားရပါတယ်မကောင်းတော့နောင်တာလည်းဖယ်တော့မှမရနဲ့တပြုံယုံနဲ့ခီးခီးပြင်နေပါလားဟ
โอเคป่ะဒီလိုမျိုးတစ်လုံးတိုင်းရတော့စစ်မှန်တယ်ကျွန်တော်တို့ညို့မှာနေတာတွေကိုတာထားပြီးကျွန်တော်တို့ညမှာပဲတစ်သက်လုံးနေတိုင်းနေဆိုရင်အကောင်လုံးရဲ့ဘဝရတိုးတက်ကောင်းမွန်ပြီးတော့ပူပြီးအကောင်မွန်တဲ့နှလုံးသားရဲ့ပိုင်ဆိုင်နေတယ်တကယ်ချင်းကောင်းနေလည်းရရှိမယ်ပူပြီးတော့ကောင်းမွန်တဲ့ချစ်သူရည်စားရည်နဲ့တွေးဆောင်နိုင်ပြီးတော့ဇွားမိုင်းနေတိုင်းချင်းကညွန်ပြမှာနေတိုင်းချင်းကအစားတရားမကပူပြီးတာလို့ကောင်းဝင်နေဆိုတာရေရံဝန်အာမခံနေကျွန်တော်ရဲ့အဆုံးလေးကိုညီတို့တားလိုက်ပါတယ်ဘူးဘူးကြီးဆရာကြီးဆရာမကြီးများနဲ့တကွာရွှေပွဲလာအေဗရိတ်တန်အကြောင်းသားတောင်းလို့ပြမဟာကူရှင်များဖွဲ့စည်းထားသောအကယ်ဖြတ်လူကြီးနဲ့ဗျာအားလုံးကိုရွှေဘရုံမှာကြားမလေးကတည်းကရွှေဘရုံအေဂျင့်ချမ်းပြေးကြပါစေဦးကျွန်တော်ကဥစွာပထမကာရာတီနှုတ်ခွန်းဆက်တာလိုက်ရပါတယ်ခင်ဗျာဘွေလာတီလာကြီးတောင်ပင်းကြီးမျိုးနဲ့ပန်းကလေးများစွာကိုလှပ်ပအောင်ပြုထောင်ပေးနေတော့ UA ဆက်ပူပိုင်တဲ့အကြောင်းကြီးပါဂရိတ်တန်ကိုစားပြုနေခြင်းပါဝင်ရှိကြတယ်ဇင်းရောပမာမာယာဖြစ်တဲ့လောကသမင်းကိုပညာလင်းတဲ့အာမတ်အဖြစ်ပြန်တမ်းမဲ့ကျွန်တော်မောင်ဗင်ရှင်တောက်ကိုပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့ကျေးလက်များဒီမြို့ပြများနဲ့ပိုးရင်နေချင်းစပွဲကောင်းနေဆိုတဲ့အဆိုကိုကျွန်တော်ရဲ့သကလုံးလက်လာလေးနဲ့ခြေပတော်နဲ့အခြေရှင်လေးပြောဖြစ်ပါတယ်ခင်ဗျာနားထောင်ပြီးကြပါဦးခင်ဗျာပြိဿကြီးရေရက်ဆောင်ဖရာဟောကြားခဲ့ဦးပါတယ်ကြော်ရမှာမနေနဲ့တော်ရမှာနေရမှာကျေးလက်မှာနေပြီးတော့ကျွန်တော်တို့ဒီလေးရအောင်ရှစ်တန်းအောင်လောက်နဲ့ကျွန်တော်တို့လဲထုံပြီးတော့နွားကြောင်းလာဒီနေရဲ့ဘဝကြီးမှာဘလို့လုံးပြီးနေမှာလဲလူ့ဘဝတိုးတက်ဖို့လုံးလိုက်ပါမြို့ပြပါအစိုးရရှင်များကတော့စူသွားပါခင်ဗျာမျိုးပြကျေးဇူးလေးပါတဲ့လေကောင်းနေတဲ့နဲ့အရန်ရတာတဲ့ဟုတ်ပါပြီဗျာလေကောင်းနေတဲ့နဲ့အရန်ရတကယ်လို့ကျမ်းမာရေးတခုဖြစ်တယ်ဘာလို့မျိုးပြမှာအောက်ဆီဂျင်ကိုလာတက်ဝယ်ကြတာရောဒီတော့မှာတဲ့အရာရာတန်ရှင်းလက်ဆက်တွေတန်ရှင်းလက်ဆက်တွေဆိုပြီးတော့လူတွေရဲ့မရှိမဖြစ်လိုအပ်တဲ့ရေတောင်မှတန်ရှင်းလက်ဆက်မှုမရှိရေတန့်ရှိတာကျေးလက်ပါမျိုးပြမှာပဲရှိတာဗျာကြည့်ဒါမှမဟုတ်တန်ရှင်းလက်ဆက်မှုတွေရနေရမျိုးပြမှာရှိတဲ့တိုးတက်မှုတွေဘယ်သူမှမပါစီးပွားရေးလုပ်ရတဲ့သူတွေဘာလို့ဘယ်သူတွေရဲ့မျိုးပြလူတွေပဲเนาะကျွန်တော်တို့ရဲ့မျိုးပြလူတွေကအများနဲ့လောဘဒေါသမောဟတွေနဲ့ပြည့်နေဆိုတာဘယ်သူလဲမြမနိုင်ငံတော်ကြီးကောင်းစားဖို့တဲ့ကျွန်တော်တို့ကစူးစမ်းနေကြတာဗျာပြည့်ကြလားဘယ်တဲ့ဒီလိုနဲ့ဆက်လက်လာရဒီပွဲတော့တဲ့ခြေလက်မှာပဲလုံနိုင်လာဟောဟုတ်လို့လားကျေးဇူးမှာလုပ်တယ်ဆိုတာဒီတဲ့ရွာတဲ့တိနှစ်ရွာလောက်တိတာဗျာမျိုးပြနိုင်ငံအသည့်တိအောင်ကိုစူးစမ်းနေအဲ့မျိုးပြလူတွေတားတက်ကြတော့မျိုးပြမှာနေရပိုကောင်းတယ်လို့ကျွန်တော်အဆိုတင်ပေးပါတယ်ခင်ဗျာကျေးဇူးကြီးပါတဲ့အေးတန်းလေးကျေးဇူးကြီးပါအေးတန်းလေးဒီခဏလေးပြည့်တက်ကြည့်ဦးကြားဘူးကြားဓမြဆိုတာမျိုးပြမှာရှိတာဗမာပဲရှိတယ်ကျေးဇူးမှာပဲအဲ့ဓမြလေးပေါ်တာဗျာကျင်းမကအမျိုးသမီးလေးတွေအားတဲ့ချောတယ်လှပ်ပါတယ်ဟုတ်ပြီခဏလေးကျွန်တော်မေးစရာရှိတယ်အသားညွညွနဲ့ငိုချောလို့မပြောလို့မရတဲ့စကားပုံရှိရဲ့ကျေးလက်ကလေအသားညွတဲ့သူကပို့ချောတယ်ဒါပေမဲ့နတ်သမီးတွေအောင်အသားဖြူတဲ့သူတွေပဲမဟုတ်ဘူးလားပိတ်တဲ့ကြီးကိုအသားညွညွနဲ့နတ်သမီးမြင်ဘူးလို့လားပိတ်တဲ့ကြီးတွေညွပြမှာညွပြပဲရှိရာပိမိန်တိတိလေးဆိုတော့ခြေတော့မှာတို့အလုံးကျဲလုံးတော့မင်းလေးကဗလာကြီးတောင်းယောက်ျားမင်းကြီးမင်းမင်းစေတာကြီးရာပိမာကြီးမင်းတို့ခြေတဲ့ကြီးကျွန်တော်ပြောတဲ့စကားလုံးလားလေးနဲ့စဉ်းစားကြရလဲလို့ရတော့ပိတော့ခြေအောင်ကြည့်ကြလို့မျိုးပြဘလောက်အေးကျဲလို့ဆိုတာတိတာသွားပြီပိတက်ကြီးတို့ရေအားကြကျွန်တော်မျိုးပြမှာလာနေဖို့ဖိတ်ခေါ်ပါတယ်ခင်ဗျာမျိုးသူဆိုတာတော်သူဆိုတာရဲ့တကယ်ကိုယူတယ်ဘဝကြရတယ်အဲ့ဒါချင်းပါဘာလို့တော်သူတွေကမြမဝိဇ္ဇောမှာအာမရလောက်နေကြလဲဗျာလောက်နေလိုက်တာပဲကြီးလို့တော့ပါဟုတ်ကဲ့ပါကျေးဇူးတော်သူတွေကိုကျွန်တော်ပြောချင်တာလေးတစ်ခုအတိအမှန်တစ်ခုပြောစရာလေးတစ်ခုရှိပါသေးရဲ့ခင်ဗျာကျေးဇူးကြီးမှာနေဘူးထဲမှာလဲထုံပြီးတော့လုံနေမဲ့တာမြို့ပြကြီးမှာပညာကောင်းကောင်းလာတယ်ပြီးတော့အဲလိုလမ်းလေးထဲမှာဘောဖက်နေတဲ့ဆောင်နဲ့ရေးတာဘယ်ဟာပုံကွာလဲပိတ်တက်ကြီးတို့ရဲ့နော်မြို့ပြကြီးမှာအလုံးလာလို့တာပုံမှုကြီးလည်းကောင်းဖို့လေကျေးလာမှာလဲလို့ပြီးတော့ဒီဟာနဲ့ပဲတန်တရားလဲတိုင်းမပြီးတော့ဟုတ်ကဲ့ပါကျွန်တော်ကတော့ဒီအဆိုရှင်များကိုကျွန်တော်ကလမ်းမှန်ပြတရားတော့ခြောက်တော့ခြားကြည့်လိုက်ပါနားတယ်မယ်လို့လည်းကျွန်တော်ထင်မိပါတယ်ခင်ဗျာတရားတော့ခြားကြရွတ်စွာဘုရားတော့မတရားမခြားနိုင်တဲ့ဒီဝရဆိုတာရှိအောင်လည်းကျွန်တော်လည်းတရားကြားတော့ခြားကြည့်လိုက်ပါသေးတယ်ခင်ဗျာဟုတ်ကဲ့ပါအခုလည်း
နားထောင်ပြကြတော့ကျွန်တော်ရဲ့ချက်ရတဲ့ပရိသတ်ကြီးများနဲ့လာပြီးရှင်းပြကြတဲ့ပရိသတ်11အကိုကကျေးဇူးတင်ပါတယ်လို့ကျွန်တော်ဒီလိုပြောပါတယ်အကယ်ပြန်ပြကြပါတော့ဒိုင်းလူကြီးများယခုဘွယ်ကိုပြင်းပြအောင်စီစဉ်ပေးပါတော့ဆရာကြီးဦးအောင်ဆရာလေးနဲ့တော့ဆရာကျမအားလုံးကိုကျွန်တော်ကကျေးဇူးအထူးတင်ရှိပါတော့ဒါရောဖြစ်နှုတ်ဆက်တာလိုက်ရပါတယ်ကြာသူ့ကိုကြွရောက်လာကြပါတော့ကျောင်းဆရာကြီးဦးတောင်ယူရဇာအကြောင်းရဲ့ပြကိုင်ရှင်ဆရာကြီးဦးအောင်ဆရာလေးကျမတို့ကိုမှန်မှန်ကန်ကန်အကဲဖြတ်ပေးပြီးအကဲဖြတ်သူကြီးများတန်ပြိုးရှင်ဆရာကြီးဆရာမကြီးများနဲ့တမိုးရဲ့အောက်တွင်ခလုံးနေကြပါတော့စောင်းသားစောင်းသူများအားလုံးပဲဘုဒ္ဓမရွှေချပန်းကိုရှင်လန်းချမ်းနေပါစေလို့ကျမမဥဇာပနာမနှုတ်ခွန်းဆက်သလိုက်ပါရရှင်ကျမကတော့မခွေးရဲ့ဒီသားကြီးတောင်ကြီးကြီးမျိုးနဲ့ယူရဇာ Private High Schoolအကဒသမရဲမှာပညာသင်ကြားနေတဲ့အပြုံးချိုရဲ့ကျမအမှတ်ပြုံးဖို့ကိုပဲဖြစ်ပါရဲ့ရှင်။အားလုံးတိရမများသည့်လူပြများထက်ပို၍နေခြင်းသဘောကောင်းသည်ဆိုတဲ့အဆိုကိုသင်သင်ပြောကြားသွားမှာပဲဖြစ်ပါရဲ့ရှင်။ကဲဖြတ်သူကြီးများနဲ့ပြည်သက်ကြီးများရှင်တူတောင်းလုံးလိုက်လူဘွားကြီးရဲ့မှာအားလုံးကအေးအေးဆန်းဆန်းနဲ့စိတ်ပျော်ရွှင်ချမ်းမြေ့စွာနေခြင်းကြရမလားရှင်။အဲ့လိုနေခြင်းနဲ့ဆိုရင်တော့ကျေးဇူးတော်သွားရောက်နေထိုင်ဖို့ပဲကျမအကြံပေးချင်ပါတယ်။ကျေးဇူးတော်ဆိုရင်နနအာယုတ္တာနဲ့ဂျွာဦးဖုံးကြောင်းရဲ့တာယာလာရဲ့ဥမခသကလေးရဲ့ဓမ္မယံကနေခွန်လိုက်တဲ့ဓမ္မဒေသအေးအေးလေးကိုကြားလိုက်ပါရဲ့အဲ့ဒီအတန်လေးကိုကြားရပြီးဆိုရနဲ့ကြည့်ရမှာရှိရဲ့အမျိုးသမီးတွေကစူးဟင်းချက်ဖို့ပြင်ဆင်နေကြပုံတွေတောင်သူဦးကြီးရဲ့လေယာကန်တော်လေးကိုသွားဖို့ပြင်ဆင်နေကြပုံတွေတက်ကြီးရောရဲ့ဖျားဦးပြုဖို့ပြင်ဆင်နေကြပုံတွေကိုတွေ့မြင်နိုင်ပါရဲ့အဲ့ဒီအရာတွေကိုကြည်ချင်းအဖြစ်မဲ့ကျမတို့ကြည်လက်မှာဆိုရင်ကုသိုလ်ရေးနဲ့လုံထားရတဲ့အတွက်စင်နှလုံးကိုအင်မတန်မှပဲကြည်နေစေပါရဲ့ရှင့်။ဒီမှာဆိုရင်တော့မနက်မိုးလင်းတာနဲ့ကာတန်ဆိုင်ကတန်ချထားတဲ့ဆိုင်ရင်မျိုးမျိုးကဆူညံတန်တွေအခြားသောဆူညံတန်တွေကြောင့်လုံထားရတဲ့အတွက်ကုသိုလ်ရေးနဲ့လုံထားရတဲ့ကျမတို့ကြည်လက်တော့ဘယ်စိတ်ကျေနပ်မှုရှိပါမလဲရှင့်။ဒီမှာဆိုတာဆိုရင်မနက်မိုးလင်းတာနဲ့ကျမတို့လိုကုသိုလ်ရေးကိုမစင်စားနိုင်မဲနဲ့ပဲအလုပ်အတွက်ပဲလောဘဒေါသမောဟတွေနဲ့ပြည့်လို့ပူလောင်သွားရဲ့ရှင့်။ဒီလိုမျိုးဖြစ်နေတယ်စဉ်းစားကြည့်ကြပါဦးရှင့်။တရှိနေနေနဲ့မတန်ရှင်းတဲ့ဘယ်လေးကိုပုံပြီးဆက်ရှင်းကြပါကြလဲရှင့်။ဟုတ်ကဲ့အဲ့ဒါတရှိနေနေလို့ဆက်ရှင်းနေတယ်ဆိုရင်တော့ဒီလိုလိုရမှာပဲရမယ်တော့ဒီလက်မှာဆိုရင်တော့တဘာဝကပဝင်းချင်းဖြစ်တဲ့တော့တောင်တွေကိုဖြတ်စန်းစန်းလေးတွေကိုကျော်ကဘလက်ဝင်းမြစ်ချစ်တဲ့တွေကိုတိုက်ခတ်လာတဲ့အတွက်အင်မတန်မှကိုတန်ရှင်းနေရှင့်။ဒီလမှာဒီလမှာပဲအဲ့လိုသက်ရှိတဲ့နေမျိုးကိုအလကားရှုလို့ရတာနော်မြို့ပြမှာဆိုရင်တော့အဲ့လိုနေမျိုးကိုဝေးပုံပေးပြီးရရှုမယ်ဆိုရင်တော့ဝေရှုလို့မရပါဘူးရှင်ဒီလမှာဆိုရင်နေမှုတွေသက်ရှိတာမဟုတ်ဘူးနော်ခေတီဟိမဲ့အသားငါးတွေကလည်းကိုရိုင်းဆိုက်ကိုရိုင်းဖမ်းပြီးကိုရိုင်းချက်ပြုတ်စားတော့တဲ့အတွက်အင်မတန်မှကိုသက်ရှိနေရှင့်အရသာလည်းချစ်ချစ်ညီညီတွေ့ရတာပေါ့ရှင်မြုပ်ပြမှာရှိရဲ့အထင်းသေးမဲ့အသားငါးတွေကကြည်လိုက်ရင်တော့အယောင်သွေးကြီးစုံနေပြီးတော့စားကျင်တော့ဖြစ်နေပြီပဲလို့လေ။သွားရောက်စားကြည့်လိုက်တဲ့အခါမှာဟော်ရုံးကြီးကိုဝါနေရတယ်လို့ပါပဲရှင်။ပါရတာမှကိုချစ်တီမိမိမတွေ့ရပါဘူးရှင်။ကျမတို့ဒီမှာဆိုရင်အဲ့လိုလက်စတဲ့ဟင်းသေးမဲ့အသားငါးတွေကိုစားရတဲ့အတွက်ကျမတို့ကြည်တော်သူကြီးရဲ့ခန္ဓာကိုယ်လေးဟာဆိုလို့ရှိရင်အစီအမမရှိဇင်ဆော့စရာမလို့အော်တိုမြင်ရဲ့ကုန်လုံးလေးဖြစ်နေကြတာပေါ့ရှင်။စိတ်ထားပါလေအင်မတန်မှကိုယူသားဖြစ်စင်နေရှင့်အဲ့ဒီယူသားဖြစ်စင်မှုကိုကျမတချင်တဲ့ပုံကပြပြချင်ပါရဲ့ဗိုက်တော်သူဆိုရာကေကိုရိုးရဲ့ဘာဘာညာညာရင်းလေးသမွေချင်ဝင်ပန်ရီကိုလည်းနဲ့တဲ့ကေကျဲတော်သူရဲ့စိတ်ထားဖြစ်စင်မှုကိုနိုင်ငံတိကြံကမ်းမိပြီးတချင်အောင်ရှိသေးရဲ့ရှင့်အခုဒီနေ့ကတော့ကျမတို့အားလုံးလက်သိကြရဲ့အားလုံးလက်ရင်လို့တံပိုးထားရဲ့ဆယ်ရဆယ်ရရဲ့ဒီပေါ်လေးကြောင့်ကျမနည်းနည်းလေးပြောပြချင်ပါရဲ့အဲ့ဒီကအကြောင်းအရာလေးမှာကျမအခုဘွားဆုံးဘွားပေါ့နော်ဘွားဝင်ပြီဆိုတာနဲ့အခါမုံနေဖြစ်တဲ့မုံပြီကျော်ရင်မုံပြီမုံပြီလေးကိုကျမတို့ကြီးလက်မှာဆိုလို့ရှိရင်ကျော်ပြီးတော့ပူဇော်ပတ်တာရာပြီးယင်းကြီးရဲ့မိတ်ဆွေအိမ်ကိုသွားပြီးတော့ဝင်မှပေးရလေးပြီးရှိရဲ့ရှင့်အဲ့လိုကြီးကြီးအခက်ခံလေးပေါ့နော်နောက်ပြီးတော့ကျမတို့အဲ့လိုမျိုးစားကျင်တယ်မုံပြီမုံပြီအခါမုံလေးစားကျင်တယ်ဆိုရင်မြို့ပြမှာရှိတဲ့သူတွေကနေရာကိုသွားပြီးရှာဝင်နေမှပဲရမယ်ရှင့်ကျမတို့ကရှာဝင်နေတယ်မသိဘူးနော်အိမ်နိုင်ရတဲ့ဘာကုမဲ့သူတွေကအစင်စင်မဲရှင့်ဒီကခါမြားရပြီးဆိုလို့ရှိရင်လေမိသားစုကစစ်စီလုံးလုံးနဲ့ဖိုးဖွာအိမ်ကြီးသွားရကြတော့တာမျိုးလေးခရမ်းမှာစီမီးဖူတော်တာမျိုးလေးဝတ်ပြတာမျိုးလေးတွေကိုကြည်ကြည်နုနုနဲ့တွေ့ရမှာရှင့်ကျေးဇူးမှာဆိုလို့ရှိရင်ဒီလိုကြည်နုကြအခိုက်အတန့်လေးတွေနေခြင်းသဘောလေးတွေကိုပြောပြနေရင်တော့ကစားကင်နဲ့ချီးစားကင်တို့ဆိုတဲ့အတိုင်းပဲပြောလို့ကောင်းမှာမဟုတ်ပါဘူးရှင့်အဲဒီတော့ကျမ
你今天嘛，今天家的，你不要家去，我为你今天在外刚来，所以说不，今天嘛，不要家人提供出来也完全。